비비냐 아들이네 쌈마비야 도다니래 가와지마 드레인 찰라리고 맘만간간에 미안송 야보 루와바 11 미디어 그룹의 빠센터 자네며 네센터 드레인 자네 나 송야 욕단 드레인이고 드니야레마 공 찌나이네 11 뉴스 모바일 애플리케이션고 사팅 편지 라이바 그때 미비냐 가와지마 이름 비바가 나 송야 드레인이고 체인의 드비니 뜨나이고 11 뉴스 모바일 애플리케이션고 구글 플레이스토어가니 유니베 다운로드 야유라이바 ကျွန်တော်ကြည့်ရှုအားပေးနေပြည်သက်များအားလုံးပဲမင်္ဂလာပါရှင်ရုပ်လူဒီဇိုင်းဆိုတဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ဟာဆိုလို့ရှိရင်တော့အခုလက်ရှိခင်းတဲ့အညီခေတ်စားနေရဲ့ဥဆောင်ဒီဇိုင်းတွေကိုတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်ဒီနေ့မှာဆိုလို့ရှိရင်ဘယ်ဒီဇိုင်းနာကဘယ်တရုပ်ဆောင်အတွက်ဥဆောင်ဒီဇိုင်းနှစ်လလေးတွေကိုဖန်တီးပေးထားတာ
မမင်္ဂလာပါရှင်မင်္ဂလာပါညီမလေးဟုတ်ကဲ့ပါအရင်ဆုံးညီမတို့ရဲ့ Roadloo Design ဆိုတဲ့အစီအစဉ်မှာပါဝင်ပေးတဲ့အတွက်အမောက်ကျေးဇူးအများကြီးတင်ရှိပါတယ်ရှင်ညီမလည်း Level Media ညီမတို့အဖွဲ့သားများအားလုံးနဲ့တော့ပါပြည့်တဲ့အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အရင်ဆုံးအနေနဲ့ပေါ့နော်ညီမဒီတစ်ပတ်ရဲ့အစီအစဉ်မှာဘယ်လိုဝတ်စုံဒီဇိုင်းမျိုးလေးတွေကိုအရင်ဆုံးပြချင်လဲညီမဒီတစ်ခေါက်မှာတော့ညီမအိမ်မှာဟိုလက်ရှိပေါ့နော်ဟုတ်ရှမ်းပြည်နယ်တွေအတွက်ရှမ်းဝတ်စုံလေးတွေကိုဖန်တီးပြနေတယ်ဟုတ်ကဲ့နောက်ပြီးတော့ဟို ICCGမှာ charity ပွဲလေးအတွက်ပေါ့နော်ဟိုမလာယာမှာတရက်နေ့မှာလုပ်မဲ့ပွဲလေးအတွက်ဟိုဂရီဘာနဲ့ရွှေကြည်တိုးဝတ်စုံလေးတွေလောလောဆယ်မှာဖန်တီးပြနေပါတယ်အာနောက်ထပ်ပြီးတော့ပေါ့နော်ရုပ်ရှင်ဇာတ်ကားကြီးတွေမှာဝတ်စုံဒီဇိုင်းလေးတွေကိုဖန်တီးထားရလို့သိရပါတယ်ဟိုဘယ်ဇာတ်ကားရဲ့မှာဘယ်အမှုပညာရှင်တွေအတွက်ဝတ်စုံဒီဇိုင်းတွေဖန်တီးပေးထားရလဲမှာအခုဒီလောမှာဆိုရင်တော့ဟိုငွားနေရုပ်ရှင်ကလည်း pressure ရှိရတဲ့အတွက်ပေါ့နော်ဒီ pressure မှာဝတ်မဲ့ဟိုတယောက်ဆောင်တွေရဲ့ဝတ်စုံလေးလုပ်ပေးပြနေတာပေါ့อ่าโอเคว่ะชิบันแซงเนาะผ่านดีไปเปลี่ยนเลยอ่ะวุฒิสงฆ์อีกตัวก็มาเตชามาแม่มีบ่าวだใบแม้โหโกลุมินโกขั่นนักข่ายนักข่ายเลโดตัวก็วุฒิสงฆ์นี่แล้วพี่รอโหโกขั่นโกขั่นโนโปรดิวเซอร์ลงได้ตัวโกขั่นตูชุบไกตะเหมี่ยโหซัพพอร์ตเลยป่ะเนาะซัพพอร์ตนี่อกลงอนุตาซัพพอร์ตนี่อกลงไอ้วุฒิสงฆ์นี่ชุบไปจิตตาอ๋อตลอดเหมี่ยวๆเอาชุบไปอ่ะป่ะเนาะอันตรายป่ะเนาะห่มแม่ยาบาเว้ยตะกาลงအကားလုံးနှိပါချုပ်ပေးဖြစ်တယ်ပေါ့နော်။အော်ဟုတ်ကဲ့ပါ။သူတို့နဲ့ live ဖက်အောင်တယောက်ချင်းစီကိုဘယ်လိုမျိုးစိတ်ကူးလေးတွေးပြီးတော့ဝိဆုံဒီဇိုင်းလေးဖန်တီးပေးဖြစ်တာလဲမ။အမကလည်းဟိုချုပ်လာတာတက်တန်းကြပြီမဲ့ဒီတရုပ်ဝိဆုံကအကားလုံးတလောက်များများ။ဟာဟုတ်။လုတ်ဖြစ်မယ်လို့မထင်ထားတဲ့ခါကျတော့အမပင်တော့ကတော့ရှိသမျှတရုပ်ဝိဆုံနေရှေ့ရနောက်ကအကုန်ရှာရှာပြီးလို့ရှင်ယောက်ျားလေးနဲ့လိုက်တဲ့ယောက်ျားလေးအတွက်အိဆာဝိဆုံအိဆာကလည်းဒီမှာကျတော့ဝိလေဝထမရှိတဲ့ခါကျတော့ပိစာတော်တော်ရှာရတယ်လေယောက်ျားလေးတော်မိန်းကလေးတော်ကအစဉ်ပြေမဲ့အစဉ်မျိုးအစမျိုးတော်တော်ရှာပြီးတော့လုပ်ပေးရတယ်ပြီးတော့ဟိုလူကြီးဆန်တဲ့သူဆိုလူကြီးဆန်တဲ့ပုံစံဟိုဒါမဲ့ဟိုလူငယ်ဆန်တဲ့ဝိသူတွေ့ဆင်းတော့လူငယ်ဆန်တဲ့ပုံပေါ့နော်အမျိုးမျိုးအတူရှိပေါ့အကုန်လုံးပြန်ပြီးတော့ဟိုတောင်းတောင်းလည်းမတူပါဘူးပေါ့နော်လုပ်ပေးပြီလေဟုတ်ဟုတ်ကိုခန့်အောင်ဆောင်ပြီးတော့အပ်တာပါဒီကားတကားလုံးအတွက်ကိုလေနောက်ထပ်ပြီးတော့ပေါ့နော်ဘယ်နုပညာရှင်တွေအတွက်ဝတ်စုံဒီဇိုင်းတွေဖန်တီးပေးပြအောင်ပါလဲမအမ2004လောက်တည်းကဟိုမဆူကြီးတို့နောက်ပြီးတော့ဟိုဒါတာတို့ဟုတ်နောက်မမျိုးညဇနာထွန်းတို့ဟုတ်အဲဒီဘက်နောက်ပိုင်း9နှစ်10နှစ်အတွင်းလောက်မှဆိုရင်တော့ကိုခန့်now မခိုင်လေးဇနမြတ်တို့တူတူပေါ့နော်လူငယ်တွေဆိုလို့ရှိရင်တော့သူတို့အတွက်ကပုံမှန်ချုပ်ပေးဖြစ်တယ်မှာစတိုင်ချုပ်ပေးတယ်ဟုတ်ဒီနောက်ထပ်လည်းထပ်ပြီးတော့ဖန်တီးပေးပြအောင်ပါပေါ့ဟုတ်ပါတယ်ဒီ2019မှာရောလူငယ်တွေကြားမှာဝိတာများနေရဲ့ဝတ်စုံဒီဇိုင်းလေးတွေကဘယ်လိုဒီဇိုင်းမျိုးလေးဖြစ်မလဲမဒီဘက်နှစ်တင်မှာလူငယ်ကဟိုမြန်မာအင်ကြီးလေးတွေမြန်မာဆန်ဆန်ပေါ့နော်သူကဟိုအတူလေးတွေပြီးတော့ color လေးတွေပြီးရင်ဟိုအခုကဟိုเนี่ยญาณเนี่ยตะชั้นนี่ไม่ดูเลยเนาะဒီဘက်မှာ column ပါတယ်ဆိုဒီဘက်ကအပြည့်ဖြစ်သွားတာအဲ့လိုမျိုးတွေမြန်မာဝတ်စုံလေးနဲ့ဖန်တီးဖြစ်တယ်အတက် customer ရဲ့စိတ်တိုင်းကြပါတော့ခါဝင်တို့မြန်မာဝတ်စုံတို့မှာချုပ်နေတာခစ်ပုံလေးခစ်ပုံလေးဟုတ်ကဲ့ပါတော့ဝတ်စုံဒီဇိုင်းလှလှလေးတွေကိုအများကြီးဖန်တီးထားတယ်အဲ့ဒီထဲကမှာဘယ်လိုဝတ်စုံဒီဇိုင်းမျိုးလေးတွေကိုဖန်တီးရတာမအတွက်ပို့ပြီးတော့အားတလဲအမမြန်မာဝတ်စုံလေးတွေကိုစမ်းထွင်းတာလည်းအားတတယ်ဟုတ်အခုလောလောဆယ်မှာတော့အဲ့ရှမ်းအင်းကြီးဆိုတော့အမရင်သဘောကျတယ်ရှမ်းအင်းကြီးကဟိုသူကလေဟိုကြည့်လိုက်လို့ရှင်တော့ဒီပုံစံတမျိုးတည်းမှာရှိပေမဲ့အရင်လဲဟိုစီးရှိရယ်ပြီးတော့ဟိုသူ့စီကန်းနေရှိရယ်ဟိုဘောင်ထဲကနေပြီးတော့လှုပ်တဲ့အခါကျတော့ဟိုရင်ရင်လေးနဲ့သူ့ဘောင်ထဲကမပြောင်းလှုပ်တဲ့အတွက်ဟ
s i k e ma t i n l i n e wa e l o a e ma s i k e t b o j a r e na biro ulo lo ze di b a j e di ma maro c h w a r a maro a t i e p o y a n i biro ta w n bi ra bono a bo jo yo shin t bo jo on san ne do k n ji e wo so ni bono tu s i n ne tu bono อ่าแล้วมาတော့ခုจะไปมาลุဖြစ်နေတယ်ဟုတ်ကဲ့ပါမှာနောက်ထပ်တစ်ခုနေเนี่ยပေါ့เนาะဒီဇိုင်နာတယောက်အနေနဲ့မိုက်ခံယူချက်လေးကိုလည်းပြောပြပါအောင်ရှင်အမားတော့ဟိုဒီဇိုင်နာဒီဇိုင်းလောကတွေကိုရောက်ဖို့ဆိုလို့ရှင်ပေါ့เนาะအခုခေတ်လူငယ်တွေကပြောတယ်ပတ်စံရှာလို့လွယ်တဲ့နေရာလို့ပြောတယ်အမှန်တော့မဟုတ်ပါဘူးပထမဆုံးကအရန်ပြင်ပန်းခံအကြံခံပြီးတော့ကိုယ်မှာရှိတဲ့အချိန်မှန်သမျှစိတ်
ဟိုညံ့ညာရေးတိုင်း post ညံ့ညာလောက်တိုင်းအောင်မြင်မှာမဟုတ်ဘူးဟိုကိုတကယ်ပင်ပန်းခံပြီးတော့ဟို customer တို့ပတ်စံရတို့ကအသာထားပေါ့နော်ကိုရှိမှရှိနေတဲ့ပိတ်ဆာအပေါ်မှာထဲကောင်းတစ်ထည့်ဖြစ်ဖို့စည်စနာကောင်းလေးနဲ့အချင်းအပြည့်ပေးနိုင်ရမယ်လို့မှထင်ပါတယ်နောက်ထပ်ပြီးတော့မပတ်ကနေပြီးတော့ဖြည့်ဆွတ်ပြောစရာများရှင်လဲပြောပြပါအောင်ရှင်အမားကတော့ဟိုကိုရတဲ့ဒီကဏ္ဍလေးတွေမှာပေါ့เนาะအဲတစ်ခုတစ်ခုချင်းစီမှာဟိုအကောင်းဆုံးဖြစ်အောင်အမအချိန်ရောစိတ်ရောပေးပြီးတော့တည်တည်ချာချာလုပ်ပေးပါတယ် customer အတွက်ကော celebrity အတွက်ကောပေါ့เนาะဘယ်ဟာပဲဖြစ်ဖြစ်ဟိုအလုပ်တစ်ခုအပ်တယ်ဆိုလို့ရှင်အပ်လိုက်တဲ့အလုပ်ပေါ်မှာစေတနာထားပြီးတော့ဟိုကိုယ်စိတ်ကိုလည်းအဲ့လိုမျိုးဒီအလုပ်ထဲမှာပဲပေါ့เนาะဒီဇလန်းပေါ်မှာဒီဇညုံပေါ်မှာဒါမှမဟုတ်လို့ရှင်ကိုဟိုပတ်စံပေးပြီးတော့ချုပ်တဲ့ customer ရဲ့ပိတ်ဆအပေါ်မှာစေတနာအမြဲထားပြီးချုပ်ပါတယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုလို့ဆစ်ရှိလက်ရှိဖြေချပေးတဲ့အမအကိုညီမတို့ရဲ့ road to design ဆိုတဲ့အစီအစဉ်ကနေကျေးဇူးထူးပဲတင်ရှိပါတယ်ရှင်အမကလည်းဒီ road to design အစီအစဉ်က11 media အဖွဲ့သားများအားလုံးနဲ့ပိတ်သက်ကြီးကိုကျေးဇူးတင်တယ်လို့ဒီနေ့ကနေပြောချင်ပါတယ်ရှင်ပြည်သူများရှင်အခုတင်ဆက်ပေးခဲ့ရတော့မကြခင်မှာရုပ်တင်ပြသတော့မယ်ဖြစ်တဲ့တရုတ်မလီကိုချစ်တဲ့ဝေါ်အိုင်းနီဆိုတဲ့စကားကြီးကအမှုပညာရှင်တွေကိုဒီဇိုင်နာရုံရုံကဝှေ့ဆောင်ဒီဇိုင်းတွေဖန်တီးပေးထားသလိုအမှုပညာရှင်တွေဖြစ်တဲ့ဆုမြတ်သူစာနတ်မြတ်ဖြိုတင်သူတို့အတွက်ဝှေ့ဆောင်ဒီဇိုင်းနှစ်လှလေးတွေကိုဖန်တီးပေးထားတာပြည်သူတွေတွေ့မြင်ခဲ့ရပဲဖြစ်ပါတယ်။နောက်လာမယ့် road to design ဆိုတဲ့အစီအစဉ်မှာလည်းဘယ်ဒီဇိုင်နာကဘယ်တရုတ်ဆောင်အတွက်ဝှေ့ဆောင်ဒီဇိုင်းတွေဖန်တီးပေးထားတာကိုတင်ဆက်ပေးဦးမလဲဆိုတာစောင့်မျှော်ကြည့်ရှုပေးပါအောင်လို့ပြောကြရင်ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပြည်သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်